ကျွန်တော်တို့ဒီနေ့မှာပေါ့နော်ဒီ line 1ထဲမှာရှိတဲ့ essential tools လေးတွေပေါ့အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့ရှင်းပြပေးသွားပါမယ်ပထမဆုံးအနေနဲ့ကျွန်တော် live test တွေကိုသွားမယ်နော်ဒီ live test ဆိုတာလေးကိုသွားမယ်မသွားခင်ကျွန်တော်ဖုန်းလေးကိုတစ်ချက်ဆောင်းလိုက်အောင်မြင်ရတာအဆင်ပြေအောင်လို့ဟုတ်ရပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ live tool လေးကိုသွားမယ်အဲ့နေ့လည်းလို့ရှိရင်ကျွန်တော်ဒီတိုင်းလေးတွေပေါ်လာမယ်အာတခုချင်းစီကျွန်တော်ရှင်းပြပေးမယ်เนาะသူတို့ဘယ်လိုလုပ်လုပ်လဲဆိုလို့ရှင်ပထမဆုံးအနေနဲ့ဒီ exposure ပေါ့ဒီ exposure ဒီပုံတပုံဘယ်လိုလုပ်လုပ်ပေးလဲဆိုလို့ရှင်သူက overall အလင်းကိုတင်ပေးတာပေါ့เนาะပုံတပုံလုံးမှာရှိတဲ့ highlight တွေအဲ shadow တွေ black တွေ white တွေအကုန်လုံးကိုသူကဒီအောက်မှာရှိတဲ့ဟာတွေအကုန်လုံးကိုသူကတခုတည်းနဲ့တင်ပေးတာအတင်အချလုပ်ပေးရပေါ့เนาะသူတင်လိုက်လို့ရှင်ပုံကလုံးဝဖွေးသွားမယ်ဒီချလိုက်မယ်ဆိုလို့ရှင်လုံးဝပုံကမဲသွားလိုက်မယ်ဒါကဒီလိုမျိုးအလုပ်လုပ်တာပေါ့เนาะတကယ်လို့ကိုကပြင်ကျင်နေတကယ်ကွာမှားပြီးတော့ရွှေ့လိုက်ပြီနော်စလိုက်တာကိုမှားပြီးရွှေ့လိုက်ပြီတယ်ပြန်ပြီးတော့ undo လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပုံလေးရဲ့အပေါ်မှာမမြားအကွေလေးရှိရဲအဲ့ဒါလေးနဲ့လုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီစလိုက်တာလေးမှာရှိရဲအတုံးလေးကိုလက်နဲ့နှစ်ချက်လောက်ထိလိုက်လို့ရှိရင်သူပဲသူ reset ပြန်ချသွားလိုက်မယ်ဒါကျွန်တော်တို့ undo လုပ်နေပေါ့ဒါဆိုလို့ရှိရင် exposure လေးကအဲ့လိုလုပ်တယ်အောက်က contract ကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်သူကဒီပုံပုံမှာရှိရဲပေါ့နော်အဲ့အလင်းနဲ့အမှောင်ကိုသူကကွဲကွဲပြားပြားမြင်အောင်လို့သူကလုပ်ပေးတယ်သူတင်လိုက်လို့ရှိရင်ဒီအပုံမှာရှိနေတဲ့အလင်းတဲ့နေရာတွေပို့ပြီးလင်းသွားမယ်မှောင်တဲ့နေရာတွေပို့ပြီးမှောင်သွားမယ်အဲ့တော့အလင်းနဲ့မှောင်ကလုံးဝကိုယ်ပဲပြရဖြစ်သွားလိမ့်မယ်ဒီလိုလေးပုံလေးကကြွတ်တက်လာလိမ့်မယ်ကျွန်တော်ထပ်ပြပေးမယ်လိုလေးကြွတ်တက်လာလိမ့်မယ်အတူတင်လိုက်လို့ရှိရင်ဒါ contract ဒီလိုအလုပ်လုပ်တယ်ဒါသူ့ချလိုက်လို့ရှိရင်သူ့ရဲ့စန့်ချင်ဘက်ဖြစ်သွားလိမ့်မယ်ပုံကအလင်းနဲ့အမှောင်ကမကွဲမပြားနဲ့နည်းနည်းဖြွာသွားလိမ့်မယ်မှိန်မှိန်လေးဖြစ်သွားလိမ့်မယ်ပေါ့နော်ဒါဒီလိုအလုပ်လုပ်တယ် contract ကနောက်တစ်ခုကကျတော့ highlight highlight ကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီပုံပုံမှာပေါ့နော်အလင်းကြားနေတဲ့နေရာလင်းနေတဲ့နေရာကို तू ကအလင်းမှောင်ချိန်လို့ရတယ်ဥပမာဒီပုံမဟုတ်ဘဲနဲ့တခြားပုံတွေရှိလိမ့်မယ်ပရင်ပေါက်နေပြီးတော့အလင်းဖြာဝင်နေတဲ့ပုံအဲ့လိုခါမျိုးမှာကျွန်တော် highlight အတင်းချလုပ်မယ်ဆိုလို့ရှိရင်အဲ့ဒီဖြာဝင်နေတဲ့အလင်းကိုကျွန်တော်တို့အလင်းအမှိန်လင်းလုပ်လို့ရတယ်ပေါ့နော်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ကောင်းကင်ကိုလုပ်လို့ရမယ်ထင်တယ် highlight ကိုတစ်ချက်လောက်ကြည့်ကြည့်အောင် तू တင်လိုက်မယ်ဆိုလို့ရှိရင်မကောင်းကင်လေးကလင်းလာတယ်တောင်လေးကလည်းနည်းနည်းတော့အဲ့လင်းလာတယ်သူချလိုက်မယ်ဆိုလို့ရှိရင်ကောင်းကင်ကမှိန်သွားတယ်တောင်လေးကလည်းနည်းနည်းလောက်မှိန်သွားတယ်နော်အဲ့လိုလေသူကပေါ်လိုမှာရှိတဲ့အလင်းကြားတဲ့နေရာကိုအလင်းမှောင်ချိန်ပေးတာပေါ့ရှဲရူအရှဲရူကကျတော့ highlight ရဲ့စန့်ချင်ဘက်ပေါ့နော်ရှဲရူကအလင်းကြားတဲ့နေရာကိုအလင်းမှောင်ချိန်လို့ရတယ်ရှဲရူကကျတော့ကျွန်တော်တို့အရေးကြတဲ့နေရာကိုအလင်းမှောင်ချိန်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ရှဲရူတင်လိုက်မယ်ဆိုလို့ရှိရင်ဒီမှာလေအရေးကြတဲ့နေရာတွေကလင်းလာလိမ့်မယ်အာတလာသူအရှိရနေရာတွေကသူလင်းလာတယ်ဒါ share ကိုအလင်းတင်လိုက်တာ share ကိုကြာနေနေရာတို့သူ့ချလိုက်မယ်ဆိုလို့ရှိရင်အဲ့အလင်းကြာနေတဲ့နေရာတွေကအဲ့အရေးကြာနေတဲ့နေရာတွေကပို့ပြီးတော့မှိန်သွားလိုက်မယ်မဲသွားလိုက်မယ်ဟောဒါဒီလိုမျိုးပေါ့နော် share ကိုသူကအလင်းမှောင်လုပ်ပေးတာနောက်တစ်ခုကကျတော့ကျွန်တော်တို့ white white ကဘယ်လိုအလုပ်လုပ်လို့လဲဆိုလို့ရှိရင်သူကဒီပုံပုံမှာရှိတဲ့အဖြူရောင်ပေါ့နော်အဖြူရောင်နေရာတွေအဲ့လိုဖြူနေတဲ့နေရာတွေကိုသူကအလင်းမှောင်ချပေးတာပေါ့ဒါဒီပုံမှာတိတ်ပြီးတော့ဟိုအဖြူတိတ်မတွေ့ရအောင်ကျွန်တော်အဖြူတွေ့ရတဲ့ပုံလေးနဲ့ရှင်းပြပေးမယ်နော်အဖြူတွေ့ရတဲ့ပုံဆိုလို့ရှင်ဒီပုံလေးတစ်ချက်ကြည့်ရအောင်အဲဒီပုံလေးဒီပုံမှာဆိုလို့ရှင်ကျွန်တော်ပြတင်းပေါက်ဒီပေါ့နော်အဲပြတင်းပေါက်ပေါင်လေးကဖြူဖြူလေးရှိရတကားပေါင်လေးဖြူဖြူလေးရှိရအဲ့ဒါလေးကိုကျွန်တော်တို့အလင်းလုံးအလင်းအမှောင်လှုပ်ရှင်နေဆိုလို့ရှင်ကျွန်တော် white နဲ့လှုပ်လို့ရတယ်ကျွန်တော် white ကိုတင်လိုက်မယ်ဆိုလို့ရှင်အဲပြတင်းပေါက်ပေါင်လေးနေရာတွေဖြွေးလာတာတွေ့လိုက်မယ်နော်ဒီမှာဖွေးလာမယ်အရင်တောက်ပြီးဖွေးလာမယ်ကောင်းကင်မှာအဖြူရှိတဲ့နေရာတွေကလည်းဖွေးလာလိမ့်မယ်နော်သူ့ချလိုက်မယ်ဆိုလို့ရှင်အဲဒီပြတင်းမောက်ဖြူနေတဲ့နေရာတွေကမှိန်သွားလိမ့်မယ်နော်ဒီလိုပေါ့လင်းမှိန်သွားလိမ့်မယ်နော်ဒီလိုမျိုးဒါလုံးဝဆန့်ကျင်ဘက်ပါမှိန်သွားလိမ့်မယ်ဒါအဖြူလုံးလုံးပုံပေါ့နော်အမဲကဘလို့အဲဘလက်ကဘလို့လုံးလုံးလဲဆိုလို့ရှင်ပုံမှာသူ့ရဲ့အဖြူရဲ့ဆန့်ကျင်ဘက်ပဲပေါ့နော် तू ကမဲနေတဲ့နေရာတွေရဲ့အဲအလင်းအမှောင်ပေါ့အဲ့ဒါကို तू ကချိန်လို့ရတယ်ဒီမှာဆိုလို့ရှင်မဲနေတဲ့နေရာတွေကိုကျွန်တော်ကြည့်ကြည့်မယ်အလင်းအဲမောင်နဲ့အမဲနေရာတွေကိုအလင်းတင်ဖို့အတွက်သူဒီဘက်ဆွဲကြည့်လိုက်မယ်ဒါဆိုလို့ရှိရင်မဲနေနေရာတွေပြင်ပောက်နေရာတွေပဲပေါ့နော်ပြင်ပောက်တင်မှာတချို့မဲနေနေရာတွေဖွေးလာလိုက်မယ်သူချကြည့်မယ်ဆိုလို့ရှိရင်အဲ့ဒီပြင်ပောက်နေရာတွေမှာလုံးဝမဲနဲ့သွားလိုက်မယ်နော်အမဲနေရာတွေဒါဒီ black 2ရဲ့အလုပ်လုပ်ပုံပေါ့ဒီ tools တွေ6ခုလောက်ပါเนาะကျွန်တော်တို့ဒီ light ထဲမှာရှိတဲ့အဲ့ light ထဲမှာရှိတဲ့ tools တွေပေါ့အလင်းမှောင်ချိန်တဲ့နီးဒီကအကုန်လုံးပေါ့နော်ဒီ6လောက်ခုပေါ့ဒီအပေါ်မှာ cup 2ဆိုတာလေးလည်းရှိတယ်ဒီဟာလေးပေါ့နော်အဲ့ဒါလေးကတော့ကျွန်တော်ဒုတိယနေ့ကျမှကျွန်တော်ပြန်ပြီးတော့ရှင်းပြပေးမယ်ပေါ့နော်နောက်ဗီဒီယိုတွေမှာကျွန်တော်ရှင်းပြပေးမယ်ဒီဟာလေးကနည်းနည်းရှုပ်ထွေးနိုင်လို့ဒီ light ဆိုတဲ့ဒီ tools တွေ exposure တို့ contrast တို့ကိုသူကတိမှအဲ့ဒါကိုတော့ရတာပို့ပြီးလွယ်ကူတဲ့အတွက်ကျွန်တော်နောက်ဗီဒီယိုမှာရှင်းပြပေးမယ်ဒီအခုကတော့ဒီ light ထဲမှာရှိတဲ့ဒီဟာလေးတွေကတော့အစီအပြေမယ်လို့ထင်ပါတယ်